မင်္ဂလာပါရှင်မြန်မာနိုင်ငံတော်ဝင်းကသတင်းတွေကိုဒဝဲ Watch ပရိသတ်တွေသိရှိစေဖို့တပတ်အတွင်းမြန်မာသတင်းရေးရာအစီအစဉ်ကိုတင်ဆက်လိုက်ပါတယ်ဒီတပတ်မြန်မာရေးရာမှာတော့နိုဝင်ဘာလ12ရက်ကနေ17ရက်နေ့အထိတပတ်တာအတွင်းဖြစ်ပျက်တွေထဲကထူးခြားဖြစ်စဉ်တွေကိုကောက်နှုတ်ဖော်ပြသွားမှာပါဒီအစီအစဉ်ကိုဒဝဲ Watch 1တို့သားတွေကအစီအစဉ်တင်ဆက်ထားတာပါလောက်ကင်မြို့မှာခိုးအောင်နေတဲ့ online ငွေလိမ်ဂိုင်းတွေကိုနှိမ်နှင်းဖို့တရုတ်အထူးတပ်ဖွဲ့တွေကိုမြန်မာနိုင်ငံထဲပထမဆုံးခြေချခွင့်ပြုလိုက်ပါတယ်။မြန်မာနိုင်ငံကိုမကြသေးခင်ကရောက်လာတဲ့တရုတ်နိုင်ငံတော်ကောင်စီဝင်ပြည်သူ့လုံခြုံရေးဝန်ကြီးနဲ့စစ်ကောင်စီကြားမှာသဘောတူခဲ့တယ်လို့အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးမှာလည်းတင်ပြခဲ့တယ်လို့ BBC သတင်းကဆိုပါတယ်။ဒီလိုမျိုးတရုတ်အထူးတပ်ဖွဲ့တွေဝင်ရောက်မဲ့ရက်ကိုနှစ်နိုင်ငံစလုံးကလှုပ်ဝက်ထားပြီးမဲ့စစ်စင်ရေးကိုအခုရက်ပိုင်းအတွင်းမှာပဲစတင်ခဲ့ပြီလို့ BBC သတင်းမှာဖော်ပြထားပါတယ်။နိုဝင်ဘာလ16ရက်နေ့မှာတော့ online ငွေလိမ်လုပ်ငန်းတွေနဲ့ဆက်နွယ်ပြီးတရုတ်ဘက်ကရောစစ်ကောင်စီဘက်ကပါဝရမ်းထုတ်ထားတဲ့ကိုကန့်တထေးညှိလျှောက်ချမ်းဟာလောက်ကင်မြို့မှာသူ့ကိုယ်သူအစုံစီရင်သွားပါတယ်။ညှိလျှောက်ချမ်းကိုဝင်ရောက်ဖမ်းဆီးချိန်ပစ္စတိုနဲ့သူ့ကိုယ်သူအစုံစီရင်ခဲ့တာလို့စစ်ကောင်စီကထုတ်ပြန်ပါတယ်။ကိုကန့်ဒေသရဲ့အချမ်းသာဆုံးမိသားစု၄ခုထဲကညှီမိသားစုဝင်တွေဖြစ်တဲ့ညှိလျှောက်ချမ်းရဲ့သားသမီးနဲ့ရေးဖြစ်သူကိုလည်းအဲ့ဒီနေ့မှာပဲဖမ်းဆီးလိုက်ပြီးတရုတ်နိုင်ငံကိုလွှဲအပ်လိုက်တယ်လို့ဆိုပါရယ်ကိုကန့်ခေါင်းဆောင်ဟောင်းဥဖုံကြားရှင်ရဲ့တပည့်ဟောင်းတဦးဖြစ်တဲ့မြှီလျှောက်ချန်းဟာပြည်တော်စုစံခံရေးနဲ့ဖွံ့ဖြိုးရေးပါတီအမတ်ဟောင်းလည်းဖြစ်ပါရယ်တစ်ဖက်မှာလည်းလောက်ကင်မျိုးကိုဝင်တိုက်ဖို့အချိန်တန်ပြီလို့ကိုကန့်တပ်ဖွဲ့ကထုတ်ပြန်ထားပါရယ်လောက်ကင်မျိုးကိုဝင်ရောက်တိုက်ခိုက်တော့မယ်လို့ကိုကန့်တပ် MMDA ကကြေညာပြီးမှတော့စစ်ကောင်စီကကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသကိုအုတ်ချုပ်ရည်အပြောင်းလဲလှုပ်လိုက်ပါတယ်ကိုကန့်ဦးစီးဥက္ကဋ္ဌဦးမြင့်စွေကိုအနားပေးလိုက်ပြီးအရှိမြောက်တိုင်းစစ်ဌာနချုပ်ကဘုံမူးချုပ်ထွန်းထွန်းမြစ်ကိုခေတ္တဥက္ကဋ္ဌခန့်လိုက်တယ်လို့နိုဝင်ဘာလ15ရက်ညမှာစစ်ကောင်စီကကြေညာပါတယ်အိန္ဒိယဘက်ကထိန်းသိမ်းထားတဲ့စစ်ကောင်စီတပ်သား40လောက်ကိုစစ်ကောင်စီထံပြန်ပြီးလွှဲပြောင်းပေးလိုက်ပါတယ်အိန္ဒိယမြန်မာနယ်စပ်ရီခေါ်တာမြို့ကစစ်ကောင်စီတပ်စခန်းနှစ်ခုကိုချင်းမျိုးသားတပ်ဦး CNF ကတိုက်ခိုက်သိမ်းပိုက်ခဲ့တာကြောင့်စစ်ကောင်စီတပ်သားတွေဟာအိန္ဒိယဘက်ကျမ်းမီဇိုရန်ပြည်နယ်ဘက်ကိုထွက်ပြေးခဲ့တာပါ။အိန္ဒိယဘက်ကိုထွက်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်43ဦးဟာမီဇိုရန်ပြည်နယ်ရဲတပ်ဖွဲ့စီမှလက်နက်ချခဲ့တာကြောင့်အိန္ဒိယစစ်တပ်ရဲ့ထိန်းသိမ်းရေးစခန်းကိုပို့လိုက်ပါတယ်။ဒီလိုထိန်းသိမ်းခံရတဲ့43ဦးထဲက39ဦးကိုအိန္ဒိယနိုင်ငံမနီပူရာမြို့ရဲ့နယ်စပ်ဂိတ်ကနေစစ်ကောင်စီစီကိုပြန်ပြီးလွှဲပြောင်းပေးခဲ့တယ်လို့ဆိုပါရယ်ရီခေါ်တာမြို့ကတိုက်ပွဲကြောင့်ဒေသခံ 9,000 ကျော်ဟာရီခေါ်တာမြို့နဲ့တိမ်မဝေးတဲ့အိန္ဒိယနယ်စပ်မြို့မှာခိုလုံနေကြရပါတယ်တင်လင်းလုံးစစ်စင်ရေးဒုတိယမြောက်နေ့ဖြစ်တဲ့နိုဝင်ဘာ12ရက်နေ့မှာမိုးပြင်းနဲ့နမ်းမခုံမြို့ကိုကရင်နီအမျိုးသားများကာကွယ်ရေးတပ် KNDF ကထိန်းချုပ်လိုက်နိုင်ပြီလို့ဆိုပါရယ်ရှမ်းပြည်နယ်တောင်ပိုင်းမှာရှိတဲ့မိုးပြင်းနဲ့ကရင်နီပြည်နယ်ကနမ်းမခုံမြို့ကိုထိန်းချုပ်ခဲ့တာပါစစ်စင်ရေးစတင်တဲ့တရက်တည်းမှာပဲစစ်တပ်စခန်း9ခုကိုတပြိုင်နက်တည်းတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့စစ်ကောင်စီတပ်ရဲ့တိုက်လေယာဉ်တစ်စင်းကိုပစ်ချနိုင်ခဲ့တယ်လို့ KNDF ကထုတ်ပြန်ထားပါတယ်စစ်ကောင်စီဘက်ကတော့အဲ့ဒီလေယာဉ်ဟာပစ်ချခံရတာမဟုတ်ပဲပြက်ကျတာဖြစ်တယ်လို့တုံ့ပြန်ပြောဆိုထားပါတယ်တဖက်မှာလည်းလွိုက်ကော်တပ်ကတော်ဝင်းထဲတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်38ဦးဟာကရင်နီအမျိုးသားများကာကွယ်ရေးတပ် KNDF စီမှလက်နက်ချအညံ့ခံခဲ့ပါတယ်။လွိုက်ကော်တက္ကသိုလ်ထဲတက်ဆွဲထားတဲ့တမ66လက်အောက်ခံခမာယ425နဲ့ခမာယ6တပ်ရင်းတွေကိုအပြင်းအထန်ချေမှုန်းပြီးတဲ့နောက်မှာနောက်ဆုံးကျန်နေတဲ့တပ်ဖွဲ့ဝင်တွေကလက်နက်ချအညံ့ခံခဲ့တာလို့ဆိုပါတယ်။လက်နက်ချသူတွေကို KNDF စစ်ဘက်ဆိုင်ရာအဥပဒေနဲ့တုံ့ပန်းဆိုင်ရာမူဝါဒတွေအတိုင်းခန်းစားခွင့်ပေးထားပြီးကျန်းမာရေးစောင့်ရှောက်မှုတွေပေးထားတယ်လို့ဆိုပါတယ်။ဒါပြင်အဲ့ဒီတက္ကသိုလ်ထဲမှာရှိတဲ့နန်းစီရီယံပညာရေးဝန်ထမ်း190ကျော်ကိုလည်း KNDF ကကယ်ထုတ်ခဲ့ပါတယ်စစ်ကောင်စီအုပ်ချုပ်ရေးအောက်ကရန်နီးယားမှာပါဝင်နေသူတွေအလုံးကရင်ပြည်နယ်ကော့ကရိတ်မြို့နယ်ထဲကနေ9ရက်အတွင်းထွက်သွားကြဖို့ကရင်မျိုးသားစီယုံ KNU ကသတိပေးလိုက်ပါတယ်ကြိုက်တုံမြို့ကော့ကရိတ်မြို့စုကလီမြို့နဲ့ဝေါ်လီမြိုင်မြို့မှာရှိတဲ့စစ်ကောင်စီရန်နီးယားမှာပါဝင်နေသူတွေထွက်သွားဖို့နိုဝင်ဘာလ18ရက်နေ့ကသတိပေးလိုက်တာပါအခုသတိပေးချက်ကနောက်ဆုံးအကြိမ်ဖြစ်ပြီးမလိုက်နိုင်ရင်နောက်ဆက်သွဲပြဿနာတွေကိုတာဝန်ယူမှာမဟုတ်ဘူးလို့ဆိုပါရယ်လက်ရှိမှာတော့ကော့ကရိတ်မြို့ကဌာနဆိုင်ရာဝန်ထမ်းတွေနဲ့ဒေသခံအများစုလည်းပြောင်းရွှေ့နေကြတယ်လို့ဆိုပါရယ်
กยังปีเนี่ยมองปีเนี่ยเนี่ยปกติมาสิกองสีแต่เนี่ยกยังอยู่รูใต้ป่วยรีปีนแทนนี่ว่าเลยอาเซียนเย่บงทบอตุนีเชงอาเชมาปาเรลูดาเชนซานามูอากุนีปีฮะอโซวาซงอชินียาวเนบีจูโลเนเดสิกองสีโกทีทียาวไปสู่เยียอยู่บูเชียงอาชาลุดดออแมมยาอเพ่ปูด้วยอุกทากาอาเซียนโกตั้งสู่ไลบาร์เรนูเอมาลาสักคนเนียกาไทยเนงันบังกาวมิวชีเนงันจ้าตินเท่ามยาอติงคามามาลูเดตินซาเชนเลนบัวมาคุลูเปียวสู่ไลดาบาอินโดนีเซียมาเลเซียเนไทยในงานงานลดดอกมาดีป่าวในเอพีเอชอาร์กูเซเล่พ่อฮะยามาสิบีทุกข์เดือดชีเร่ไทยในจะไม่ห่างสาวเน่แม้สิ่งยามยูเรกูเลียจะตัวยาวเลียน่าอะคุลูเปียวสู่เขาละวะลีจางไต่ขึ้นมุจเอาไทยในจะกูทวีปยี่ลายาดูเลยฮะไอ้ยี่บ่อะกูนี่เร่ลูนี่เร่ลูเชื่อถ้าอาชาลดดอกมาเมียอพ่อเอพีเอชอาร์กับเปียวบาร์เร่ไทยในจะกำยามาสิบีทุกข์เดือดชีนี่ฮะยังสู้ยังจะกำมีลูดาเชนซานามูอากูญีเรเยบอลูอันเนเรลู APHR อภเวอกทาอินโดนีเซียลุดอมากาပြောပါတယ်ဒါပြင်နေဇတ်စေခန်းတွေမှာလူနာတွေအတွက်စေဝါနဲ့အနွေးထယ်တွေရေးပေါ်လူအပ်နေတယ်လို့ဆိုပါတယ်မလေးရှားလွတ်တော်အမတ်ကလည်းမြန်မာစစ်တပ်ကလေချောင်းကနေဆက်ပြီးတိုက်ခိုက်နေတာကြောင့်ထိုင်းနေဇတ်နားမှာမြန်မာစစ်ဘေးဒုက္ခသည်၃သိန်းအထိရှိလာနေပြီမြန်မာစစ်ကောင်စီကိုပိတ်ဆို့အရေးယူတာတွေပြင်းပြင်းထန်ထန်ချမှတ်ဖို့လေနိုင်ငံတကာကိုတိုက်တွန်းသွားပါတယ်။ဒါအပြင်နေဇက်တလျှောက်ကမြန်မာစစ်ဘေးဒုက္ခသည်တွေကိုအကူအညီပေးရေးထိုင်းအစိုးရရဲ့မူဝါဒပြောင်းလဲဖို့နဲ့ဒီဒုက္ခသည်တွေအတွက်အန္တရာယ်ကင်းစုံတစ်ခုတည်ထောင်ဖို့အရေးကြီးတယ်လို့ထိုင်းနိုင်ငံအခြေဆိုင်လူ့အခွင့်အရေးအဖွဲ့တစ်ခုရဲ့အမှုဆောင်ဒါရိုက်တာကပြောပါတယ်။ကြံမြောမြို့နယ်6နှစ်ခွာရွာရဲစခန်းနဲ့6နှစ်ခွာတရားဂိတ်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကို KNL နဲ့ PDF ပူးပေါင်းတပ်တွေကနိုဝင်ဘာလ10ရက်နေ့ကစတင်တိုက်ခတ်ပြီးတဲ့နောက်ဒေသတွင်းလမ်းပိုင်းတွေကိုပိတ်ထားလိုက်ပါတယ်။ကရင်ပြည်နယ်ကြိုင်းစိတ်ကြီးနဲ့မွန်ပြည်နယ်ကြိုင်မယောမူးတုံမြို့ကိုဆက်သွယ်ထားတဲ့6နှစ်ခွာတံတားနားမှာနိုဝင်ဘာ18ရက်နေ့အထိနှစ်ဖက်ပစ်ခတ်တာတွေဆက်ရှိနေတယ်လို့ဆိုပါတယ်။ဒါအပြင်ကြိုင်မယောပြီးလက်မြေဆက်ယုံစပယ်ကူတံတားမော်လမြိုင်လမ်းပိုင်းကိုလည်းစစ်ကောင်စီတပ်တွေစစ်ကူလာလို့မရအောင် KNL ပူးပေါင်းတပ်တွေကဖြတ်တန်းသွားလာခွင့်ပိတ်ထားတယ်လို့ဆိုပါတယ်။စတင်တိုက်ခိုက်ချိန်ကလေးက6နှစ်ခွာတံတားကို KNL ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်ထားတာဖြစ်ပြီးစစ်ကောင်စီတပ်ဘက်ကပြန်ပြီးထိုးစစ်ဆင်တိုက်ခိုက်နေတာလို့ဆိုပါရယ် KNL ပူးပေါင်းတပ်တွေဟာ6နှစ်ခွာရဲစခန်းအပြင်တံတားမှာရှိတဲ့စစ်ကောင်စီတပ်စခန်းရဲကင်း BGF ကရင်နယ်ကြားစောက်တပ်ကင်းစခန်းနဲ့တောင်ကလေးရဲကင်းစခန်းတွေကိုတိုက်ခိုက်ခဲ့တာပါရခိုင်ပြည်နယ်မောင်တော်မြို့နယ်အခြေဆိုင်ဒုံညိုနယ်ခြားဆောက်ရဲစခန်းကိုရခိုင်တပ်တော် AA ကနိုဝင်ဘာလ18ရက်နေ့မှာသိမ်းပိုက်လိုက်ပါတယ်။နိုဝင်ဘာလ16ရက်မနက်ကတည်းကအဲ့ဒီစခန်းကိုတိုက်ခိုက်နေတာဖြစ်ပြီးစစ်ကောင်စီတပ်ဘက်ကလက်နက်ကြီးနဲ့လေကြောင်းပစ်ကူပေးနေတဲ့ကြားကသိမ်းပိုက်ခဲ့တာလို့ဆိုပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီတပ်သား18ဦးကိုဖမ်းမိပြီးတနက်အလက်40ပါဝင်စစ်သုံးဆောင်ပစ္စည်းတွေလည်းသိမ်းဆည်းရမိတယ်လို့ဆိုပါတယ်။ပေါတော်မြို့နယ်မှာရှိတဲ့ရဲစခန်းကိုလည်းနိုဝင်ဘာလ16ရက်နေ့မှာ AA ကတင်ပိုက်ခဲ့တယ်လို့လက်နက်ချအညံ့မခံတဲ့ရခိုင်ပြည်နယ်ထဲကစခန်းတွေကိုတိုက်ခိုက်သွားမယ်လို့ဆိုပါရယ်။ရခိုင်ပြည်နယ်မှာတိုက်ပွဲစတင်ခဲ့တဲ့နိုဝင်ဘာ13ရက်နေ့ကစပြီးစစ်ကောင်စီတပ်ကစခန်းပေါင်း40လောက်ကိုဆွန့်လွှတ်ခဲ့ရတယ်လို့ AA ကထုတ်ပြန်ပါရယ်။စစ်ကောင်စီပြောခွင့်ရသူကတော့ AA တင်ပိုက်ခဲ့တဲ့ပေါတော်မြို့ရဲစခန်းနဲ့ပေါတော်မြို့ကိုပြန်လည်ထိန်းချုပ်နိုင်ပြီလို့ပြောဆိုထားပါရယ်။မောင်တော်ရတိတောင်ကြောက်တော်ပေါတော်မြို့နယ်တွေမှာတိုက်ပွဲတွေဖြစ်နေပြီးဒေသခံတွေထွက်ပြေးတိမ်းရှောင်နေရတယ်လို့စစ်ကောင်စီတပ်ကပြစ်ခတ်တဲ့အတွက်ထိခိုက်သေးဆုံးသူတွေလည်းဆယ်ချီရှိနေပါတယ်တိုက်ပွဲပြင်းထန်ပြီးနယ်မြေမတည်ငြိမ်တဲ့ဒေသအချို့မှာဌာနဆိုင်ရာဝန်ထမ်းတွေကိုလုံခြုံရေးအဖွဲ့ဖွဲ့စည်းနေတယ်လို့စစ်ကောင်စီကပြောဆိုလိုက်ပါတယ်ရခိုင်ပြည်နယ်စကိုင်းတိုင်းနဲ့ချင်းပြည်နယ်တွေကမြို့နယ်အချို့မှာဖွဲ့စည်းနေတာလို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကနိုဝင်ဘာလ16ရက်နေ့မှာပြောဆိုထားတာပါပြည်တွင်းသတင်းတချို့မှာတော့နေပြည်တော်ကဌာနဆိုင်ရာရုံးဝန်ထမ်းတွေကိုလုံခြုံရေးနဲ့တဘာဝဘေးအန္တရာယ်တုတ်ပြန်ဖို့အတွက်တပ်ဖွဲ့တွေဖွဲ့ခိုင်းထားတယ်လို့ဆိုပါတယ်ပရိသတ်ပေါင်းလို့ကိုရောစိတ်ပါကျန်းမာချမ်းသာကြပါစေကပေးမျိုးမျိုးကနေအမြန်ဆုံးလွတ်မြောက်ပါစေကြောင်းဒဝဲဝက်ဝမ်းတို့သားများကစုမုံကောင်းတောင်းအပ်ပါတယ်နောက်တစ်ပတ်မှာလည်းမြမသတင်းရေးရာအစီအစဉ်ကိုဆက်လက်စောင့်မျှော်ကြည့်ရှုနားဆင်ပေးကြပါအောင်ရှင်